စံပြမှုနဲ့တိချမှုတွေပေါင်းစပ်ထားတဲ့အရာမရေရိုင်တော့ကတိတစ်ခုရဲ့အမှတ်သားဘာမှဝတ်မင်္ဂလာပါရှင်အမှတ်နံပါတ်အမှတ် line ဖြစ်ပါတယ်အမှားကျတော့ဒီဘာမှဝတ်ရဲ့ management အပိုင်းကိုပေါ့နော်အကုန်လုံး manage လုပ်ပေးနေတဲ့ဟို brand manager ဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်။ဟောဘာမဝတ်ကကြတော့ဗောနော်မြမအရိုးရာနဲ့လက်မှုပညာကိုဒီဂုံယူစွာထုတ်ဖော်ပြသနိုင်ဖို့တည်ထောင်ထားတဲ့ဒီ Nike brand တစ်ခုဖြစ်တယ်ဗောနော်။ဘာမဝတ်ကို2018ကစပြီးတော့မှတည်ထောင်ခဲ့တယ်ဗောနော်။အာဒီဆောင်ရချင်းရဲ့ရွယ်ချက်ကကြတော့ဒီမြမလက်မှုပညာကိုရေရှည်ဒီတန့်သွားစေချင်တယ်ပြီးလို့ရှိရင်ဒီ Nike တိုင်းကိုဗောနော်မြမဟန်နဲ့ဒီမြမရိုးရာကို represent လုပ်တဲ့ Nike တစ်ခုရှိစေဖို့ဗောနော်။အဲ့ဒါနဲ့ပတ်သက်ပြီးရွယ်ပြီးတည်ထောင်ခဲ့တာရှင်။ Bama Watch ကိုအမတော်က2018မှာစပြီးတည်ထောင်ခဲ့တယ်။2021-22မှာအမတော်ခဏလောက်ရက်လိုက်တယ်ပေါ့နော်။ဒီ COVID အခြေအနေတွေနဲ့အခုဒီ2023မှာအမတော်ပြန်ပြီး run နေရရှင်။နိုင်ယူကိုအမကဟိုတချို့ကကြတော့နိုင်ယူကိုဝတ်တယ်ဆိုတာကအချိန်ကိုအချိန်ပြောပြနိုင်အောင်ဘလို့ပေါ့နော်ဒါပေမဲ့ Bama Watch ကကြတော့အချိန်ကိုတခုတည်းပဲပြောပြနိုင်တာမဟုတ်ဘူးအာအမတို့ရဲ့ story ပေါ့နော်အမတို့ကဘယ်ကနေလာတဲ့မြန်မာဆိုလို့ရှိရင်ဒါမြန်မာလူမျိုးမြန်မာယဉ်ကျေးမှုမြန်မာရိုးရာကို represent လုပ်နိုင်တဲ့အစိတ်အပိုင်းတစ်ခုပေါ့နော်အမကကြတော့ဒီနိုင်ယူအချိန်ကြည့်ဖို့တခုတည်းမဟုတ်ဘူး customize ပါလုပ်လို့ရတယ်ဆိုတော့ဒါတူတယောက်ချင်းစီရဲ့ unique story တွေကိုပါတခါတည်းပြောပြနိုင်တဲ့အပိုင်းတစ်ခုပေါ့နော်လူဟိုကအမက customer လုပ်တယ်ဆိုလို့ရှိရင်တချို့ကနာမည်တွေထည့်တယ် birthday date တွေထည့်တယ်ဒီ anniversary date တွေထည့်တယ်ပေါ့နော် couple တွေဆိုလို့ရှိရင်တို့နာမည်တွေထည့်ကြတယ်ဆိုတော့နိုင်ကြီးလိုက်တဲ့အချိန်တိုင်းမှာတို့ရဲ့အချိန်ကိုတို့အတူတူပျော်ရွှင်ခဲ့တဲ့အချိန်တို့အမတရားရှိခဲ့တဲ့အချိန်တွေကိုပြန်ပြီးပြောပြနိုင်တဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်ပေါ့နော်ဟုတ်ကဲ့Bama Watch ကိုအမတော်ကဒီ collection အနေနဲ့ထုတ်တယ်ပေါ့နော်ဟို collection တစ်ခုချင်းစီမှာအမျိုးသားဝတ်အမျိုးသမီးဝတ်ဆိုပြီးတော့မှထုတ်လေးရှိရယ်အာအယောင်အကောင်းဆုံးပြောရမယ့် collection ဆိုရင်တော့ဒီ Lego ဆိုတဲ့ collection ပေါ့နော်သူကကြတော့ဒီ Silver and Gold အနှစ်ရောင်လာတဲ့ automatic နိုင်ပေါ့နော်ဒါကကြတော့အမတို့ရဲ့ best seller collection တစ်ခုပါရှင်Okay Bama Watch ကကြတော့ဗောနော်ဒီကိုတခြား brand တွေရောင်းနေကြနိုင်တယ်လို့မျိုးမဟုတ်ဘူးအမတို့ရဲ့ unique point တစ်ခုကကြတော့ customize လုပ်လို့ရတယ်ဗောနော်တချို့ကကြတော့ဒီတိုင်ခွက်ထဲမှာနာမည်တွေရေးတယ်ပြီးတော့မှ couple တွေဆိုလို့ရှိရင်တို့ရဲ့ anniversary date တို့ birthday date တို့ဗောနော်ဆိုတော့အဲ့လိုရေးကြတာရှိရယ်ဆိုတော့ကိုချစ်ရခင်ရတဲ့သူအချင်းချင်းလက်ဆောင်ပေးလို့ရှိရင်ဒါ meaningful gift တစ်ခုဖြစ်တယ်လေပြီးတော့ရှိရင်အမတို့ဒီ Bama Watch ကကြတော့နိုင်ငံခြားတွေဗောနော်ဒီမြန်မာနိုင်ငံမှာလာနေတဲ့နိုင်ငံခြားတွေတို့နိုင်ငံကိုပြန်လို့ရှိရင်လက်ဆောင်အဖြစ်ဝယ်သွားကြတယ်ဒီဂုံယူစွာနဲ့ဝတ်ဆင်ကြတယ်ပေါ့နော်ဟိုဆိုတော့အမတို့အခုလောလောဆယ် international လဲ shipping ရှိရယ်အာ customer အပိုင်းပြန်ပြောရမယ်ဆိုလို့ရှိရင်တော့အမတို့ဒီနာမည်တွေရေးတာရှိရယ်ပြီးလို့ရှိရင်တချို့ကကြတော့ဒီ logo ပေါ့နော်မြန်မာမြေပုံ logo တက်ချင်တဲ့သူတွေရှိတယ်ဒါမှမဟုတ်လို့ရှိရင်တို့ကိုယ်ပိုင် logo တက်ချင်တယ်ဆိုလဲအမတို့ဒါလုပ်ပေးရယ်ပေါ့နော်ဒါကကြတော့ဒီတိုင်ခွက်ထဲမှာ customize လုပ်လို့ရတယ်ဟာအာကနန်းတွေကကြတော့တိတိတုံးလေးမြမကနန်းတွေပဲအမတို့လုပ်သွားတယ်ပေါ့နော်ဒါပေမဲ့တချို့ကကြတော့ဟိုအင်္ဂလိပ် number ပြောင်းချင်တယ်ဆိုရင်လဲအမတို့ပြောင်းပေးရယ်ပြီးလို့ရှိရင်လက်ပတ်ပေါ့နော်လက်ပတ်ကကြတော့ပုံမှန် customer တွေက original လာတဲ့လက်ပတ်ကြုံမလို့ချင်ဘူးဆိုလို့ရှိရင်အမတို့ handmade ကြိုးလုပ်ပေးရယ် handmade ကြိုးကြချင်းကကြတော့တပတ်ဆယ်ရက်အတွင်းကြတယ်ပေါ့နော်ဟုတ်တန်နိုင်တဲ့များတော့အမတို့ကဒီ Bama Watch ရဲ့တက်စင်တာရောပေါ့နော်ပြီးတော့မှဒီကြိုးလုပ်တာလေးကအစအကုန်လုံး handmade ပဲလုပ်နေရှင်ဒါကကြတော့အမတို့ဒီ unique point ပေါ့နော်ဒီမြန်မာနိုင်ငံမှာပေါ့နော်နိုင်ရီတလုံးအကုန်လုံးထိပြပြဆောင်အောင်တော့မဖန်တီးနိုင်သေးဘူး။ဒါပေမဲ့အမတော်ကကြတော့ဒီနိုင်အစိတ်ပိုင်းတစ်ခုချင်းစီကိုဒီမြန်မာနိုင်ငံမှာဒီမြမလက်မှုပညာရှင်တွေကိုယ်တိုင်တက်ဆင်တယ်ပေါ့နော်။တစ်ခုအစိတ်ပိုင်းတစ်ခုချင်းစီဒါကကြတော့ဒီနိုင်တက်ဆင်တဲ့အပိုင်းရှိမယ်။ပြီးတော့မှအမတော်စီမှာဒီ original လာတဲ့နိုင်အကျိုးတွေရှိရယ်။အာနိုင်အကျိုးတွေကိုမှတချို့ customer တွေကအမလို့ချင်ဘူးဆိုရင်ကြတော့အမတော်စီမှာတခြား option ပေးထားတဲ့ဒီ handmade ကျိုးပေါ့နော်။ handmade ကျိုးကကြတော့လေဒီမြန်မာကလက်မှုပညာရှင်တွေပဲဒီနိုင်ကျိုးကိုလုတ်ပေးရရှိရယ်အမတို့စီမှာကကြတော့ဒီပိုးသားရယ်ပြီးတော့မှခြီရယ်ပေါ့နော်ခြီသားရယ်ပြီးတော့မှလဲသားရယ်ဆိုပြီးတော့မှဟိုဒီ handmade ကျိုးတွေ option တွေပေးထားရရှင့်
အမ်အာတာချက်ကကြတော့ဒီမြန်မာလိုကယ်မိတ်ပေါ့နော်လိုကယ်မိတ်ကိုကိုကဒီမြန်မာနိုင်ငံမှာမဟုတ်ဘဲနဲ့ဒီနိုင်ငံခြားမှာဩကပတဝန်းမှာပေါ့နော်ဒါမိတ်အင်မြန်မာဆိုပြီးတော့မှကုန်ယူဆိုတာနဲ့တင်းတင်းတဲ့အဝလိုရရတယ်ပေါ့နော်ဝလိုရရတဲ့အချိန်လဲအမတို့ကွာလီတီအပိုင်းကိုလည်းထိန်းထားပေးတယ်ဒီဆက်ပစ္စည်းတွေအစားတကယ်ကိုကွာလီတီကိုစထရစ်လီပေါ့နော်အဲ့လိုထုတ်လုပ်ထားပေးရပြီးတော
ရဲ့ဒီ design အပိုင်းရော quality အပိုင်းရောရော့မသွားဖို့အမတို့ဒီ quality တွေကိုထိန်းထားတယ်ပေါ့နော် design အပိုင်းရောဟုတ်ကဲ့ရှင်အားနဲ့ချက်ကကြတော့ဟိုတည်တဲ့အတိုင်းပဲ local made ဆိုလို့ရှိရင်လူတွေကဒီ quality မကောင်းမှအစိုးရင်ကြတယ်ပြီးတော့ဒီ pricing အပိုင်းပေါ့နော်ဈေးနှုန်းအပိုင်း Parma Watch ကကြတော့ဒီဈေးနှုန်းက2သိန်းခွဲရနေစားတယ်ဒီအမတို့5သိန်းခွဲလောက်ထိရှိရပေါ့နော်အမျိုးမျိုးရှိရ collection အနေနဲ့တွားရတယ်ပေါ့နော်automatic ရှိမယ် promise ဒီ crash ရှိမယ်ပေါ့เนาะဆိုတော့လူတွေကကြတော့ဒီ local made ဖြစ်ပြီးတော့มาလို့ဈေးတချို့ကကြတော့ pricing concern တွေရှိရပေါ့เนาะဒါကကြတော့အမတို့နောက်ပိုင်းဒီအခက်ခဲတစ်ခုပေါ့เนาะဒီ page ချင်တဲ့ message ကကြတော့ local brand ဖြစ်ပေမဲ့လည်း quality ကောင်းတယ်ဆိုတော့ဟာဒီ message ကိုပေါ့เนาะ customer တွေကိုစူးစမ်းပြီးတော့มาဒီလို communicate လုပ်ပေးနေရရှင့် branding အပိုင်းနဲ့ပတ်သက်လို့ရှင်တော့အမတို့ကဒီနိုင်ရီကိုပေါ့နော်ကြီးလိုက်လို့ရှင်နိုင်ရီတလုံးကိုဒီ made in မြန်မာဆိုတော့မြန်မာအငွေအသက်ရအောင်တော့တည်ချလေးလုပ်ထားပြီးရဲတခြားနိုင်ငံနဲ့မတူပေါ့နော်မြန်မာဆိုတာကမ္ဘာလုံးမှာတနိုင်ငံပဲရှိရလေဆိုတော့ဒီထွက်လာတဲ့ collection တိုင်းကိုအမတို့ကဒီကြီးလိုက်တာနဲ့ဒါ made in မြန်မာဆိုတော့ဟိုအငွေအသက်ရအောင်မြန်မာယဉ်ကျေးမှုတွေကို represent လုပ်နိုင်တဲ့ဟိုနိုင်ရီတလုံးဖြစ်အောင်တော့အမစူးစမ်းပြီးလုပ်တယ်ပေါ့နော်အမစိတ်ကြိုက်အမ collection တခုဆိုရင်အခုဝတ်ထားတဲ့ဒီကမာ collection ပေါ့နော်ဒီ design လေးကိုကြည့်လိုက်လို့ရှင် classic ဆန်တဲ့ရိုးရိုးရှင်းရှင်းလေးပဲဆိုတော့ဘယ်ထသွားထလာဖြစ်ဖြစ်ပွဲတက်ရင်တောင်မှဒါအမြဲတမ်းဝတ်သွားဝတ်လာလို့ရတဲ့ဒီ collection ပေါ့နော်ကမာဆိုတဲ့ collection တော့အမရဲ့အကြိုက်ဆုံး collection ပဲရှင်ချိုးလုံးအရင်တော့ဖွင့်ထားတယ်ဒါပေမဲ့အခုတော့ပြန်ပြီးမဖွင့်ဖြစ်သေးဘူးပေါ့နော်ဒါပေမဲ့အမတို့နိုင်ရည်တွေကိုဒီ offline store တွေမှာဖြစ်တဲ့ဒီ local brand တွေပေါ့နော်ဒီလာတယ်တို့ two course mountain the museum and nema culture center တို့ပြီးတော့မှဒီကနုတ်စားတဲ့ဆိုင်တွေမှာလည်းတွားပြီးတော့မှဝယ်ရောက်လို့ရတယ်ပေါ့နော်ဟုတ်Parma Watch ကိုစားပြီးတော့မှတည်ထောင်ကြတဲ့ရပေါ့နော်အမတို့စီမှာ vision တွေရှိရဲဒါပေမဲ့ main vision တစ်ခုကကြတော့ဒီမြမလက်မှုအနုပညာရှင်တွေအသက်ပေါ့နော်ဒီတို့ရဲ့ဒီဟာနဲ့ပတ်သက်ပြီးတော့မှအသက်မွေးဝမ်းကြောင်းတွေရေရှည်တည်တဲ့စေဖို့ဆိုတဲ့ရွယ် channel လဲတည်ထောင်ခဲ့တယ်ပေါ့နော်အမတို့ဒီရဲ့ပညာကိုဒီတိုင်းပဲမရက်တန့်သွားစေချင်ဘူးဆိုတော့ဒီလာမဲ့ generation တွေကိုပါအမတို့ဒီရဲ့ပညာကိုပေါ့နော်အဲ့လို sharing လုပ်ပေးခိုင်းစေချင်တယ်ဆိုတော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့မှလဲဒီလာမဲ့နှစ်ထဲမှာပေါ့နော်အမတို့ဒီနိုင်သက်စင်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ workshop တွေလုပ်ပြီးထားဖို့ရှိတယ်ဒီနိုင်သက်စင်တဲ့အပိုင်းနဲ့ပတ်သက်ပြီးတချို့လူငယ်တွေဆိုအမတို့လာမေးကြတယ်ပေါ့နော်ဒီတင်တန်းလေးတွေရှိမလားပေါ့ဆိုတော့ဒီအပိုင်းနဲ့ပတ်သက်ပြီးလဲဆက်လက်ချက်သွားဖို့ရှိရဲ့ရှင်โอเคBarma Watch ကိုပေါ့เนาะဒီအခုအချိန်ထိ2018ကနေပြီးတော့မှအခုအချိန်ထိအမြဲတမ်းအားပေးလာတဲ့ customer တွေအကုန်လုံးကိုကျေးဇူးတင်ပါတယ်ရှင်ပြီးတော့မှဒီမြန်မာယဉ်ကျေးမှုပေါ့เนาะဒီမြန်မာလက်မှုပညာရှင်တွေကိုလည်းအခုထိအသက်မွေးဝမ်းကြောင်းမရက်တန့်စေပဲနဲ့အားပေးလာတဲ့Barma Watch ရဲ့ customer တွေအကုန်လုံးကိုကျေးဇူးပါလို့ပြီးတော့မှအမတို့ရဲ့နိုင်ရည်ကိုလည်းဒီမြန်မာနိုင်ငံမှာပဲမဟုတ်ဘူးဒီကမ္ဘာမှာရောပေါ့เนาะကွန်ယူစွာနဲ့တင်းတင်းတဲ့ဝတ်ပေးတဲ့အတွက်ကြောင့်မလို့လည်းကျေးဇူးတင်ပါတယ်လို့ပြောချင်တယ်ရှင်